အားလုံးမင်္ဂလာပါဒီကနေ့အွန်လိုင်းမှာဖျားသခင်ကိုချစ်လျက်ဝိပုကွယ်နေကြတော့ဓမ္မမိတ်ဆွေညီကိုမောင်နှမမိသားစုဝင်များကိုသခင်ရှုနာမ၌နှုတ်ခွန်းဆက်ပါတယ်ရှေးဥစွာအချိန်၌ကိုသခင်ရှုလက်တော်၌ဆက်ကအနံ့ကြရအောင်ကောင်းမြတ်စွာလင်တော်မူ၍သာသမီတို့ကိုချစ်တော်မူသောဖျားသခင်ကိုရောပြင်ဆင်ပေးသောအချိန်၌အတွက်ယေရှုကိုချီးမွမ်းပါတယ်ဒီနေ့မှနှုတ်ကပတ်တော်မှာသန့်ရှင်တော်ဝိညာဉ်တော
ဒီကနေ့မှာယူဆောင်လာတဲ့နှုတ်ကပတ်တော်ရဲ့ခေါင်းစဉ်ကတော့ဘုံတော်ကိုထင်ရှားစေတော်သူဖြစ်ပါတယ်။ ဘုံတော်ကိုထင်ရှားစေတော်သူဖြစ်ပါတယ်။စာလံခန်းကြီး90ကုမြောက်သောစာလံအပိုင်ငယ်23ကိုဖတ်ချင်ပါတယ်။ဂျေဇုချီးမွမ်းခြင်းရစ်ကိုပူဇော်တော်သူသည်ငါ၏ဘုံကိုထင်ရှားစေတော်သူဖြစ်၏။မိမိသွားရလမ်းကိုဆင်ခြင်တော်သူအားလည်းကယ်တင်တော်မူခြင်းဂျေဇုကိုပြုပြမိဟုဖျားသခင်မိန့်တော်မူ၏။ နောက်ထပ်ကျမ်းစာတစ်ခုကတော့96မြောက်သောစာလံအပိုင်ငယ်14ကနေ15ဖြစ်ပါတယ်။ဂျေဇုတော်ချီးမွမ်းခြင်းရစ်ကိုဘုရားသခင်အားပူဇော်လောသစ္စာဂရိထားသည့်အတိုင်းအမြင်ဆုံးသောဘုရား၌သစ္စာဝိတ်ကိုဖြေလောအမှုရောက်သည်ကာလ၌ငါ့ကိုပတ္ထနာပြုလောငါသည်ကယ်လွတ်မည်သင်သည်လည်းငါ့ကိုချီးမွမ်းလိမ့်မည်ဟုမိန့်တော်မူ၏။အာမင်။ ဒီနေ့မှာနှုတ်ကပတ်တော်ကကျမတို့ကိုပြောတဲ့အရာကဘုရားသခင်ဘုန်းတော်ထင်ရှားစေတော်သူကသူဖြစ်မလဲဆိုတော့ဂျေဇုတော်ကိုဂျေဇုတော်ကိုချီးမွမ်းခြင်းရစ်ကိုပူဇော်တော်သူကတဲ့ဘုရားသခင်ဘုန်းတော်ထင်ရှားစေတော်သူဖြစ်တယ်။ကျွန်တော်ကအမှုရောက်တဲ့ကာလမှာဘုရားသခင်ကိုပထနာပြုရမယ်ဂျေဇုတော်ကိုချီးမွမ်းခြင်းရစ်ကိုပူဇော်ရမယ်လို့ပြောထားတာဖြစ်တယ်။ ကျွန်တော်တို့ဒီလောကမှာအသက်ရှင်တဲ့အခါမှာကျွန်တော်တို့ကြုံတွေ့ရတဲ့နေ့စဉ်ရဲ့နေ့စဉ်တိုင်းမှာကိုမတွေ့ချင်တဲ့အကိုမကြုံတွေ့ချင်တဲ့အရာတွေကြုံတွေ့ရတဲ့အခြေအနေမျိုးမျိုးတွေရှိတယ်။မိသားစုတွေကျွန်တော်တို့စိုးရိမ်မှုတွေလည်းရှိတယ်အလုပ်တွေစိုးရိမ်မှုတွေရှိတယ်အမျိုးမျိုးသောစိုးရိမ်မှုတွေရှိတယ်။ဒါပေမဲ့နှုတ်ကပတ်တော်ကဘာပြောထားလဲဆိုတော့ကျွန်တော်တို့ကြုံတွေ့ရတဲ့အခ
းဇူးတော်ကိုချီးမွမ်းရမယ်တဲ့ကျွန်တော်ကျေးဇူးတော်ကိုချီးမွမ်းဆိုတဲ့အခါမှာဟာဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းရမယ်ဘလို့ချင်းချင်းဖြစ်ဖြစ်အချိန်တိုင်းမှာချီးမွမ်းရမယ်ဆိုပြီးကိုယ့်နဲ့ကိုယ်မုသွေးပြီးမှကျေးဇူးတော်ချီးမွမ်းတာချီးမွမ်းတာမျိုးမဟုတ်ပဲနဲ့ကျွန်တော်ကျေးဇူးတော်ချီးမွမ်းဆိုတဲ့အခါမှာယုံကြည်ခြင်းနဲ့တကယ်ပဲဘုရားသခင်တတ်နိုင်ခြင်းကိုကျွန်တော်ကဦးတည်ပြီးမှဘုရားသခင်တတ်နိုင်ခြင်းဦးတည်ပြီးမှကျေးဇူးတော်ချီးမွမ်းခြင်းကျေးဇူးတော်ချီးမွမ်းခြင်းဖြစ်တယ်ကျွန်တော်ကျေးဇူးတော်ချီးမွမ်းတဲ့အခါမှာဥပမာကျွန်တော်တို့ရဲ့တက်တာထဲမှာကျမ်းမာတဲ့အခါမှာတော့လည်းကောင်းကျွန်တော်မိသားစုရဲ့အဆင်ပြေတယ်အာဒီခက်ခဲပြဿနာတွေအဆင်ပြေတယ်ပြီးရခါမှာကျွန်တော်ဥပမာအားဖြင့်ကျွန်တော်တို့လခတိုးတယ်ရာဟုတိုးတယ်ကျွန်တော်တို့ကျေးဇူးတော်ချီးမွမ်းကြတယ်ဒါကောင်းတယ်ဘာဖြစ်လို့ဆိုတော့ဘုရားသခင်ရဲ့ကျေးဇူးတွေကိုကျွန်တော်တို့ကရည်တွက်တယ်ဒါတွေရလာတာကဘုရားရဲ့ကျေးဇူးအကြောင်းဖြစ်တယ်ကျွန်တော်တို့ကျေးဇူးတော်ချီးမွမ်းကြတယ်ကောင်းတယ်နောက်တစ်ဆင့်မှာကျွန်တော်ဒုက္ခဆင်းရဲတွေကျွန်တော်တို့အခက်ခဲတွေကြုံတွေ့တဲ့အချိန်မှာလည်းကျေးဇူးတော်ချီးမွမ်းမှုရတဲ့ဖြစ်တယ်အဲ့လိုမျိုးခက်ခဲကြုံတွေ့တဲ့အချိန်မှာစော့ပြောတယ်လို့ပေါ့အနည်းငယ်ကျွန်တော်တို့ကမုသိမိမကျေးဇူးတော်ချီးမွမ်းတာမျိုးမဟုတ်ဝင်းနဲ့ဒီကျွန်တော်တို့တတ်တာထဲမှာတန်ရှင်သောဝိညာဉ်တော်ဘုရားရဲ့မဆာခြင်းအားဖြင့်ဝိညာဉ်ကျွန်တော်တို့တတ်တာထဲမှာယုံကြည်ခြင်းနဲ့အတူကျေးဇူးတော်ချီးမွမ်းခြင်းကျေးဇူးတော်ချီးမွမ်းနိုင်ခြင်းဖြစ်တယ်ဒါကြောင့်မို့ထိုကဲ့သို့ဒုက္ခဆင်းရဲနေတဲ့အချိန်မှာကျွန်တော်တို့ကျေးဇူးတော်ချီးမွမ်းနိုင်ပွင့်ရအတွက်ကကျွန်တော်တို့တတ်မှာယုံကြည်ခြင်းနဲ့ချီးမွမ်းနိုင်ပွင့်ရအတွက်ကတန်ရှင်သောဝိညာဉ်တော်ဘုရားရဲ့မဆာခြင်းလိုအပ်တာဖြစ်တယ်ဟုတ်တန်းစာမှာကြည့်မယ်ဆိုရင်မှရှင်ပေါလုနဲ့သီလတော်၎င်းဒီယောဘရဲ့တတ္တာမှာတော်၎င်းသူတို့ဒုက္ခဆင်းရဲခက်ခဲတွေတုံ့တွေးနေတဲ့အချိန်မှာကျေးဇူးတော်ချီးမွမ်းနိုင်တဲ့အဲ့ချီးမွမ်းနိုင်တဲ့ချီးမွမ်းပြီးမှသူတို့တတ္တာထဲမှာဘုရားရဲ့လက်ရာတွေမြင်ပြီးမှသူတို့တတ္တာကဘုရားသခင်ဘုန်းတော်ထင်ရှားတတ္တာဖြစ်တယ်ဆိုတာတွေ့ရတယ်။အကြောင်းကျွန်တော်ဒီနေ့ပြောချင်တဲ့အရာကကျွန်တော်ကစိုးရင်ပူပန်မှုတွေရှိရတယ်။တန်းစာကလည်းပြောထားတယ်ဒီတစ်ပေခန်းကြီးငါငယ်ခွန်ပါဆိုရင်တင်တို့ကိုတဲ့တတိညာကြည့်ချူတော်မူသောကြောင့်တဲ့တင်တို့၌စိုးရင်ချင်းအမှုရှိသမျှကိုကိုတော်၌အနံ့ကြလောတဲ့ကျွန်တော်ကစိုးရင်လောကလူသားတွေဒ
ီလောကမှာစာတန်အုပ်စုရဒီနိုင်ငံမှာအသက်ရှင်တဲ့အခါမှာကျွန်တော်တို့မှာဆွေးနွေးမှုတွေရှိတယ်။တန်းစာကဒါမှမဟုတ်ကျွန်တော်တို့ဒီတန်းစာတွေကိုရှာကြည့်ဒီ online နဲ့ကျွန်တော်တို့ဒီရှာကြည့်တဲ့အခါမှာပေါ့နော် online နဲ့မှာရှာကြည့်တဲ့အခါမှာဒီတန်းဒီမစိုးရိမ်နဲ့လို့ပြောတဲ့တန်းစာကတဲ့365ခုရှိရလို့ပြောတာကိုတွေ့ရတယ်ပေါ့နော်ပြောချင်တာကဘုရားခင်ကနေ့ရက်တိုင်းမှာမစိုးရိမ်ဖို့ပူပန်ခြင်းမရှိဖို့ကျွန်တော်တို့ကိုဘာဖြစ်လို့ဆိုတော့သူကကျွန်တော်တို့ကိုသတင်းနဲ့အမြဲတမ်းကြည့်ရှုစောင့်ရှောက်နေလို့ဖြစ်တယ်အဲ့လိုဓာရီကိုသိမှသာလေထို့ကဲ့သို့ယုံကြည်နိုင်မှသာလေကျွန်တော်တို့ကဘုရားသခင်အခက်ခဲတွေတုံ့တွေးနေတဲ့အချိန်မှာပြဿနာတွေထဲမှာဘုရားသခင်ကိုကျေးဇူးတော်ကိုချီးမွမ်းနိုင်မှာဖြစ်တယ်အဲ့လိုမျိုးချီးမွမ်းခြင်းအားကျွန်တော်တို့ကဘုရားသခင်ဘုန်းတော်ထင်ရှားသလိုဘုရားသခင်ဘုန်းတော်ထင်ရှားလာမှာဖြစ်တယ်အဲ့တော့ကျွန်တော်တို့အရာရာနဲ့ကျေးဇူးတော်ချီးမွမ်းရမယ်။အဲ့တော့ဆိုတဲ့အခါမှာဆော့ပြောလို့ကျေးဇူးတော်ကိုချီးမွမ်းနိုင်ဖို့ရန်အတွက်ကျွန်တော်တို့တက်တာမှာသရှင်တော်ဝိညာဉ်တော်ဖခင်မဆာချင်းလိုအပ်တယ်။အဲကြောင့်ဘုရားသခင်ကကျွန်တော်တို့တက်တာထဲမှာကျွန်တော်တို့ကိုအကောင်းဆုံးလက်ဆောင်ပေးရတာဖြစ်တယ်။ကျွန်တော်တို့ကညီတွားနေမဲ့စာကြုံတွေ့ရတဲ့ပြဿနာခက်ခဲတွေရဲ့ကြားထဲမှာဝိညာဉ်တော်ဖခင်မဆာချင်းနဲ့ကျွန်တော်တို့ကကြော်လွှားရမှာဖြစ်တယ်။ဘုရားသခင်ကကျွန်တော်တို့ကိုအကောင်းဆုံးလက်ဆောင်ပေးရတာဖြစ်တယ်။ဘာကြောင့်အကောင်းဆုံးလက်ဆောင်လို့ပြောအကောင်းဆုံးလက်ဆောင်ဘုရားသခင်ကကျွန်တော်တို့ကိုပေးထားတယ်ဒီလူကာခန်းကြီး17အငယ်17 23မှာကျွန်တော်တို့ဖတ်ကြည့်မယ်ဆိုရင်အားလုံးလည်းသိပြီးသားစမ်းပိုက်ဖြစ်တယ်ယဉ်နေပြီးသားဖြစ်တယ်လောကမှာရှိရဲ့အဖတွေကဖခင်ကကိုယ့်ရဲ့သားတွေကမုတ်ကိုတောင်းတဲ့ခါမှာတဲ့အဖကတက်ကိုပေးမိလို့တဲ့ငါးကိုတောင်းတဲ့ခါမှာငါးအစားမွေကိုပေးမိလို့တဲ့ဥကိုတောင်းတဲ့ခါမှာတဲ့ကိမိကောက်ကိုပေးမိလို့တဲ့သင်တို့ဒီအစိုးဖြစ်လက်ပင်ကိုသားတို့အာကောင်းသောအရာကိုပေးတက်လင်ထို့မြမကကောင်းငေပုံနဲ့ရှိတော်မူသောသင်တို့အဘသည်အဆုတောင်းသောသူတို့အာတန်ရှင်သောဝိညာဉ်တော်ကိုသာ၍ပေးတော်မူမည်မဟုတ်လောလို့ပြောတယ်။အဖျားသခင်ကကျမတို့အသက်တာမှာအကောင်းဆုံးကိုပေးထားတယ်အကောင်းဆုံးလက်ဆောင်ပေးထားတယ်။ဥပမာကျမတို့ကလူတယောက်ကိုလက်ဆောင်ပေးခြင်းနဲ့ကိုအရန်ချစ်တဲ့လူကိုအရန်ခင်မင်တဲ့သူတငယ်ချင်းတွေပြည့်ရကောင်တို့စဉ်းစားကြတယ်သူတို့အကောင်းဆုံးဖြစ်မယ့်ဟာအသူသူတို့အသင်တော်ဆုံးသူတိုက်မဲ့အရာတို့စဉ်းစားမျိုးစဉ်းစားပြီးတို့အကောင်းဆုံးဖြစ်မယ့်အရာတို့လက်ဆောင်ပေးကြတယ်ဒီလက်ဆောင်ဆိုတဲ့အရာထက်လက်ဆောင်ရဲ့နောက်ွယ်မှာရှိတဲ့ကျွန်တော်တို့ကအဲ့လူတယောက်ပေါ့ဘလောက်ချစ်လဲဘလောက်ခင်မင်ရင်းနှီးတဲ့ဆိုတာတွေကိုကျွန်တော်တို့အဲ့နောက်ွယ်မှာရှိရဖြစ်တယ်ထို့ကဲ့သို့ပဲဘုရားသခင်ကကျွန်တော်တို့ကိုအရန်ချစ်တယ်ကျမတို့ကိုဘယ်မှမဆုံးဖြစ်ထားဘူးဒီတန်းစာထဲမှာဆိုရင်ဒီရှင်ယောဟန်ခွင့်ဝေခန်းကြီး14:18မှာဆိုလဲငါသည်ရဲ့တင်တို့ကိုမိဘမဲ့ဖြစ်စေခြင်းကဆုံးဖြစ်မည်မဟုတ်တဲ့တင်တို့စီတို့လာအုံးမီတဲ့ဘုရားသခင်ကကျွန်တော်တို့ကိုမိဘမဲ့ကဲတို့ဆုံးဖြစ်ထားမှာမဟုတ်ဘဲကျွန်တော်တို့ကိုအယမ်းချစ်တဲ့အခါမှာကျွန်တော်တို့အတွက်အကောင်းဆုံးကျွန်တော်တို့အလိုအဆုံးအကောင်းဆုံးလက်ဆောင်ဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ကိုကျွန်တော်တို့ကိုဒီလောကတန်ရှင်ဝိညာဉ်တော်ကျွန်တော်တို့ကိုပေးခဲ့တာဖြစ်တယ်အကြောင်းမို့ကျွန်တော်တို့သန့်ရှင်းသောဝိညာဉ်ကိုမမြတောင်းခံဖွင့်အတွက်လိုအပ်တယ်ဝိညာဉ်တော်ဖျားကိုကျွန်တော်တို့တော်တော်များဥဆောင်စေဖွင့်အတွက်လိုအပ်တယ်ကျွန်တော်တို့ကသခင်ခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်လက်ခံယုံကြည်ပြီးတဲ့အခါမှာကျွန်တော်တို့တတ်တာကကယ်တင်ခြင်းရတယ်ကယ်တင်ခြင်းရတဲ့ဘိုင်းနဲ့ကျွန်တော်တို့ကသန့်ရှင်းသောဝိညာဉ်တော်ကျွန်တော်တို့တော်တော်များရှိတယ်ကျွန်တော်တို့ထိုဝိညာဉ်တော်ကိုကျွန်တော်တို့ကများဆုတောင်းရသန့်ရှင်းသောဝိညာဉ်ကိုမများဥဆောင်စေရမယ်ကျွန်တော်တို့တတ်တာထဲမှာအဲ့လိုဥဆောင်ရတဲ့အခါမှာဝိညာဉ်တော်ကကျွန်တော်တို့ကိုမိခင်မိဘလို့မိခင်ကဲတို့ကျွန်တော်တို့ကိုဖြစ်ဖြစ်နဲ့ပြုစုပြီးမှကျွန်တော်ရဲ့အသက်တာကပြည့်ပြည့်ကြီးထွားရင်းကျက်ပြီးမှတကယ်ပဲဘုရားသခင်ရဲ့ဘုန်းတော်ထင်ရှားတဲ့အသက်တာဖြစ်လာမယ်ဆိုတော့တွေ့ရတယ်။ဒါပေမဲ့ကျွန်တော်ယုံကြည်သူတိုင်းတန်ရှင်တော်ဝိညာဉ်တော်ဘုရားကကျွန်တော်တို့ယုံကြည်သူတိုင်းနဲ့အမြဲတမ်းရှိနေတာဖြစ်တယ်။ကျွန်တော်တို့ဒီသခင်ယေရှုကလောကကနေမထွက်ခွာမီမှာစိတ်ဖြစ်အားငယ်နေတဲ့သူ့ရဲ့တပည့်တော်တွေကိုဒီထာဝရနဲ့ဆိုင်တဲ့ဂရုတော်ပေးခဲ့တာဖြစ်တယ်เนาะဒီရှင်ယောဟန်ခန်းကြီး14အငယ်16မှာဆိုလဲဘယ်လိုပြောထားလဲဆိုရင်ငါသည်တဲ့ခမီးတော်ကိုတောင်းယူရဲ့ခမီးတော်သည်တမန်တော်ကိုပြသောဝိညာဉ်တော်တည်းဟုသောတပါသောဥပစေဆရာကိုတင်တို့နှင့်အတူအစဉ်မပြတ်နေစေခြင်းကတင်တို့အားပေးတော်မူမည်တဲ့တမန်တော်ကိုပြတော်ဝိညာဉ်တော်တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တတ်ထားမှာပြေးဝလာတဲ့ခါမှာဝိညာဉ်တော်နဲ့များပြေးဝလာတဲ့ခါမှာကျွန်တော်နှုတ်ကပတ်တော်တွေဖတ်တဲ့ခါမှာဘုရားရဲ့ဂရုတော်တွေဒါတွေကချုံမြင်လာတယ်တို့ကဘုရားရဲ့ဂရုတော်တွေခံယူနေနားတယ်လေဘာဖြစ်လို့ဆိုတော့တမန်တော်ကိုပြတဲ့ဝိညာဉ်တို့ဒီတမန်တော်ကိုတာရေးနားလေတဲ့ခါမှာကျွန်တော်တို့ကယုံကြည်ခြင်းဂရုတော်ကိုတာပြီးကျွန်တော်ဆွဲကန်နေယုံကြည်လာတယ်ဒါမှမဟုတ်ကျွန်တော်ယုံကြည်ခြင်းတွေတာရေးတိုးပွားလာတယ်ကျွန်တော်တို့နဲ့တူအမြဲတမ်းရှိရဲ့တန်ရှင်တော်ဝိညာဉ်တော်ကိုဘုရားခင်ကကျွန်တော်တို့ကိုအကောင်းဆုံးလက်ဆောင်ပေးထားတာဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့တတ်တာကအချိန်တွေတိုင်းမှာကြီးစွာချီးမွမ်းနေတာဖြစ်တယ်။ဝိညာဉ်တော်ဘုရားရဲ့မဆာခြင်းအားဖြင့်အကြောင်းမလို့တန်ရှင်တော်ဝိညာဉ်တော်ဘုရားရဲ့မဆာခြင်းအားဖြင့်ကျွန်တော်တို့ရဲ့က
ခရီးလမ်းခက်ခဲတွေကြားမှာဖျားရဲ့ကျေးဇူးတော်ကိုဖျားသခင်ရဲ့ကျေးဇူးတော်နဲ့ပေးရထားတဲ့ကောင်းချီးမင်္ဂလာတွေကျွန်တော်တို့ကရေတွက်ပြီးမှအောင်မေတ္တရားနဲ့ကျေးဇူးတော်ချီးမွမ်းအသက်ရှင်မယ်ဆိုရင်လည်းဖျားသခင်ကကျွန်တော်တို့အတွက်အကောင်းဆုံးလွတ်မြောက်ရလမ်းကိုပြင်ဆင်သားမှာကျွန်တော်တို့တတ်တာကဖျားသခင်ရဲ့ဘုန်းတော်ထင်ရှားသောတတ်တာနဲ့အသက်ရှင်မှာဖြစ်တယ်ဆိုတော့အသက်ရှင်မှာဖြစ်ပါတယ်။အဲကျွန်တော်တို့တတ်တာမှာဖျားသခင်ကပေးထားတဲ့အကောင်းဆုံးဝိညာဉ်တော်ဖျားတန်ရှင်တော်ဝိညာဉ်တော်ကိုကျွန်တော်တို့တတ်တာများများနေရပေးရအောင်ကျွန်တော်တို့များဆုတောင်းပွင့်ရအတွက်လိုအပ်တယ်နောက်ထပ်နံပါတ်2ကောင်းစဉ်တစ်ခုမှာဆိုရင်တို့ကျေးဇူးတော်ချီးမွမ်းတဲ့အခါမှာဖျားသခင်ရဲ့တကူတော်ကိုကျွန်တော်တို့ရဲ့တက်တာထဲမှာခံစားရတယ်ဗောနော်ကျွန်တော်တို့ဖျားသခင်ကကျွန်တော်တို့ကိုသူ့ရဲ့အသွေးနဲ့ရွေးထားတယ်သူကတံမိုးထားတယ်ဥပမာကျွန်တော်တို့ကကိုယ့်ရဲ့ဖုန်းတလုံးကိုယ့်ရဲ့ပိုင်ဆိုင်တဲ့ပစ္စည်းတစ်ခုတံမိုးအများကြီးနဲ့ဝယ်တဲ့အခါမှာကျွန်တော်တို့ကထိုးရကိုတံမိုးထားတယ်လေဖျားသခင်ကသူ့ရဲ့အသွေးနဲ့ရွေးဝယ်ထားတဲ့ကျွန်တော်တို့ကိုအရန်တံမိုးထားတာဖြစ်တယ်ဒါပေမဲ့ကြုံတွေ့ရတဲ့ကျွန်တော်တက်တာထဲမှာဖြစ်ပျက်သွားတဲ့အရာတွေကြုံတွေ့ရတဲ့အရာဒီပြဿနာတွေဒုက္ခဆင်းရဲတွေကအလကားနေလကားဖျားမသိဘဲနဲ့ဖြစ်လာတာမဟုတ်ဘူးဖျားသခင်ကအရာအားလုံးကိုသိတယ်အဲကျွန်တော်တို့ကြည့်မယ်ဆိုယောဘရဲ့တက်တာတော့မဟုတ်ဘူးစာရန်ကဖျားသခင်ရှင်မှာခွင့်တောင်းတယ်ယောဘရဲ့သားသမီးနဲ့သူရဲ့ပိုင်ဆိုင်မှုတွေကိုဖျက်ဆီးတယ်ပြီးအခါမှာယောဘရဲ့တက်တာမှာအနာစိမ့်တွေတကိုယ်လုံးပေါက်ချင်းအားဖြင့်စာရန်ကဖျားသခင်ထံမှာခွင့်တောင်းတယ်အဲ့တော့ကျွန်တော်တို့ကြုံတွေ့ရတဲ့ကျတနာတွေပေါ့အခက်ခဲတွေဒီယာတွေကဖျားသခင်ကခွင့်ပြုထားတဲ့အကောင်းဆိုးတွေပေါ့ဒီယာတွေကကျွန်တော်တို့အတွက်ဖျားကလို့အရာကျွန်တော်တို့ဘယ်လိုခေါ်မလဲကျွန်တော်တို့အကောင်းဆိုးဟူသမျှအရာအားလုံးကကျွန်တော်တို့အတွက်လိုအပ်လို့ဖြစ်တယ်ဖျားသခင်မသိရင်ဖြစ်တာအရာခုမှမရှိဘူးဖျားသခင်ကစွပ်ပြောလို့ကျွန်တော်တို့ကိုအမြဲတတိယကြည့်ရှုနေတဲ့ဖျားသခင်ဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကကြုံတွေ့ရတဲ့အချိန်တိုင်းမှာဖျားသခင်ကြီးစွာကိုချီးမွမ်းနိုင်တယ်အဲ့လိုချီးမွမ်းတဲ့အခါဖျားသခင်တကူတော်ကိုလည်းခံစားရမှာကျွန်တော်တို့တက်တာထဲမှာကောင်းကြီးမင်္ဂလာတွေခံစားရတယ်ဖျားရဲ့ဘုန်းတော်ထင်ရှားတယ်ဆိုတာကိုတွေ့ရတယ်ကျွန်တော်ရဲ့တက်တာမှာဆိုလည်းအနေငယ်တသေးခံခြင်းနဲ့ဖျားသခင်ကကြုံတွေ့ရတယ်ကျွန်တော်တက်တာမှာခက်ခဲတွေကြုံတွေ့ရတယ်ကျွန်မရဲ့အလုပ်ခဲမှဆိုရင်ဒီလုပ်ဖို့ဆောင်ဖက်ပေါ့ဘယ်သူနဲ့မှလုပ်ဖို့အဆင်မပြေတဲ့လုပ်ဖို့ဆောင်ဖက်နဲ့ကျွန်မဘယ်သူမှမလုပ်ချင်တဲ့project ကိုလုပ်ရတယ်စစ်သည့်ချင်းမှကိုယ်ကိုကြောက်တွန်းခံရတယ်ဆိုတော့ကိုသိရအဲဒီဟာတွေကြုံတွေ့ရတယ်အရင်စိတ်ပြတ်မိရကျွန်မအလုပ်တူတွေ့လို့တဲ့အခါမှာတစ်ခါတည်းမှဘလောက်တောင်စိတ်ပြတ်မိလဲဆိုရင်အဲ့ဒီလုပ်ဖို့ဆောင်ဖက်ရဲ့အတန်တောင်မကြားချင်ဘူးသူ့တန်ကြရင်ကိုယ့်အတွက်ပုံပြီးမှ pressure များတယ် stress ပုံများတယ်ပေါ့သူ့ကိုမြင်တာနဲ့ကိုယ့်အတွက်ဘယ်လိုခေါ်မလဲ stress တွေပုံများတယ် pressure တွေပုံများတယ်ပြီးရက်ကပါအရန်ခက်ခဲတဲ့ဒီ project ကိုသူများတော့မလုပ်ချင်တဲ့အရာလုပ်ရတဲ့အခါမှာပထမတော့ကျွန်မလည်းလူအနေနဲ့အရန်ကိုစိတ်ပြတ်မိတယ်စိတ်ပြတ်လွန်းလို့ကျွန်မနောက်ဆုံးဘာလုပ်လဲဆိုတော့ကျွန်မရဲ့အထက်အရာရှိတော့ကျွန်မပြောလိုက်ပြောတယ်အလုပ်ထွက်ဖို့ကျွန်မစိတ်ထဲမှာခံစားအလုပ်သစ်ရှာလိုက်လို့ရလာမဲ့ pressure တွေကနှိုင်းရှင်နိုင်ရင်ဒါနဲ့နှိုင်းရှင်နိုင်ပိုတော့မှတက်တာမယ်လို့တော့ခံစားရတဲ့အထိလူမျိုးအခြေအနေကအရန်ဆိုးတဲ့ခါမှာကျွန်မနောက်ဆုံးကျွန်မရဲ့လူကြီးကိုတေချာရှင်းပြပြီးကျွန်မအလုပ်သစ်ရှာမဲ့အကြောင်းပြောပြတယ်ဘောနော်ပြီးရက်ကမှာကျွန်မရဲ့တတိယကျွန်မကိုခဏအချိန်ယူဖို့ပြောတယ်ဘောနော်ပြီးရက်ကမှာကျွန်မနောက်ထပ်ကျွန်တော်ပြောပြတယ်အမြင်တော့တွဲမလို့နိုင်ဘူးဒီလိုမျိုးလူတွေနဲ့ဒီလိုအခြေအနေမှာဒီတစ်ခါဘောရမ်းမှန်ကတချို့ project တွေမှာတွဲလို့မယ်တချို့ project မှာသူနဲ့နောက်တစ်ယောက်နဲ့တွဲလို့ရင်အဆင်ပြေရပေါ့ကျွန်မကအဲ့လိုတော့တောင်းဆိုထားတယ်ဒါပေမဲ့နောက်တစ်ခါ project တစ်ခုရောက်လာပြန်တော့ကျွန်မလည်းသူနဲ့တူပြန်တွဲလို့ရမယ့်အခြေအနေဖြစ်သွားတယ်အဲ့မှာကျွန်မဖျားသခင်ကိုဆူတောင်းတယ်ငါအလုံးထွက်ရမှာလားdiamond ဒီလိုပဲဓာကြီးကိုလက်လျှော့လိုက်ရမှာလားဖျားတရှင်သောဝိညာဉ်တော်ကျွန်တော်နှုတ်ကပတ်တော်တွေအမြဲတမ်းကြားတယ်အသင်းတော်ကကျွန်တော်တို့တုံတင်နေကြားတဲ့အခါမှာဒီနှုတ်ကပတ်တော်တွေကကြားနှုတ်ကပတ်တော်တွေကျွန်မထမရှိတယ်ပြီးရက်ခါမှာကျွန်မဆူတောင်းတယ်ဗောနော်ဆူတောင်းတယ်ဟောငါကငါ့ကိုမဆမဲ့အရှင်ရှိတယ်ဝိညာဉ်တန်ရှင်သောဝိညာဉ်တော်ကဉာဏ်ပညာကိုပေးတက်စီတက်ဆွနိုင်သောအစွမ်းသက်တည်းကိုပေးတယ်ငါ့ကိုကူညီမဆမဲ့ဝိညာဉ်တော်ဖြစ်တယ်ကျွန်မဆူတောင်းမှာကိုရောတမီးကတော့ဒီခီးကိုသွားရတော့မယ်ဒါပေမဲ့ဝိညာဉ်တော်ဖျားရမဆာချင်းလိုအပ်တယ်ကျွန်မမနဲ့တိုင်းအလုပ်ကိုသွားတဲ့အခါမှာနရှင်နယ်ဝင်းတော်ဖျားခေါ်ဖိတ်တယ်ဉာဏ်ပညာကိုတောင်းခံတယ်အဲ့ဒီသူနဲ့ဘယ်လိုဆက်ဆံရမလဲဆိုတော့ကျွန်မဆူတောင်းတယ်အဲ့ခါမှာဖျားကျူးစော်ချင်းမတကယ်ဖျားရဲ့လက်ရတော်မြင်ရတယ်ဖျားတက်တန်ရှင်နယ်ဝင်းတော်ကကျွန်မတက်တာမှာဘယ်လိုဆက်ဆံရမလဲအဲ့ဒီသူနဲ့ဘယ်လိုဆက်ဆံဘယ်လိုမျိုးလုပ်ကိုလုပ်ရမလဲတွဲလုပ်ရမလဲဆိုတဲ့နီးလန်းတွေကိုပြတဲ့အခါမှာကျွန်တော်ဖြည်းဖြည်းနဲ့အဲ့လိုမျိုးကျူးစော်ကြောင့်ကျွန်တော်တို့အလုပ်တွဲတဲ့အခါမှာဘယ်လိုခေါ်မလဲသူ့ရဲ့အခြေအနေ
ตู้เนี่ยปုံစံนี่บลูลงยินอศีเปลี่ยนมั้ยဆိုတော့နီးလန်းနေကိုဖျားသခင်ကကျွန်တော်တို့ဖွင့်ပြတယ်။ခုမြတ်ပြည့်ရဲ့ခါမှာဖြည်းဖြည်းလုံရင်းလုံရင်းနဲ့နောက်ဆုံးမှာသူအရင်တော့သူ့တန်ကြာရင်အရန် stress တွေ့ရတယ်။အဲ့ဒါကျင်းစောရန်ချင်းမွန်းတယ်။ကျွန်တော်တတ္တမှာလိုအပ်နေတဲ့အရာကျွန်တော်တတ္တမတူဘို့ဒါပေမဲ့လိုအပ်တဲ့အတိုင်းမှာတန်ရှင်တော်ဝိညာဉ်တော်ကကျွန်တော်ကိုမဆနိုင်နဲ့ညံပညာကိုပေးနိုင်နဲ့ဘယ်လိုမျိုးလောက်ကရမလဲဆိုတာကျွန်တော်တို့ကိုအများနဲ့လမ်းပြရတယ်ဆိုတော့တွေ့ရတယ်။အဲ့လိုမျိုးဒီမှာပြန်စဉ်းစားရခါမှာဒီတုံတွေးရတဲ့အရာတွေကခက်ခဲတွေဒီဟာတွေကဘာဖြစ်လာလ
လောက်ကိုင်းကောင်းကိုင်းနဲ့အရင်တော့ပုံမွေလင်းမရှိဘူးယောဂချင်းကြီးလို့ဖြစ်နေတဲ့ကာလမှာဖျားရဲ့ကျေးဇူးအကြောင်းအချင်းတွေတစ်ခုကဖန်လာပြီးမှကျွန်မအတွက်ယာရုဟာကျွန်မရဲ့လက်ခောက်ညှို့ဖြစ်လာတဲ့အခါမှာဒီကျွန်မတုံတွဲရဲ့အခက်ခဲတွေဒီတုံတွဲနဲ့မတွဲချင်တဲ့အခက်ခဲတွေဒီပြဿနာတွေဒီလိုလုပ်ခဲ့တဲ့ဒီအရာတွေကအဲ့ဒီဖျားကောင်းကြီးပေးမဲ့လမ်းကိုဖွင့်ပေးနေတယ်ဆိုတာကိုတွေ့ရပါတော့အဲ့တော့အဲ့ထိုးတာမကောက်ဘူးတော့ကျမဒီလိုမျိုးအဲ့ဒီမျိုးတများနဲ့အဆင်မပြေနဲ့အဆင်မပြေအဆင်ပြေဖို့လို့ဖို့မလွယ်တဲ့အဲ့ဒီကျမလောက်ဖို့ဆောင်ပန်းနဲ့ကျမကအဆင်ပြေဆိုတာလောက်ကိုင်းတဲ့အခါမှာအခြားသူတွေက comment တက်တဲ့အခါမှာကျမတထေးက "तू ကတော့တွဲလို့နိုင်တယ်။အနင်တို့ကဘာလို့တွဲမလို့နိုင်မှာလဲ"ပြောချင်တာကကျမတထေးကလည်းယုံကြည်သူဖြစ်တယ်။ "तू ကကျမကိုကြည်ချင်းအားဖြင့်အော်ငါတို့ယုံကြည်သူတွေကဘလောက်ပဲခက်ခဲဖြစ်ဖြစ်ဘလောက်ပဲဘလို့ပဲအချင်းနေဖြစ်ဖြစ်ငါတို့တွေကအောင်စာလုပ်နိုင်နေဆိုတာဟိုသူလည်းခံစားတယ်သူလည်းကျမကိုပြောပြတယ်ကျမတို့ပြောချင်တာကကျမတို့တန်ရှင်ဝိညာဉ်တော်ဖျားမဆားတယ်ကျမတို့တတ္တမှာလူဝတ်တမျှကုညီမဆားတဲ့အခါမှာကျမတို့တတ္တကခက်ခဲတွေတုံတွေးရပါတယ်ဟုတ်ပါဒါပေမဲ့အဲ့ခက်ခဲတွေကိုအောင်စာကျော်လွှားနိုင်တာမကဘဲနဲ့ကျမတို့တတ္တမှာဖျားသခင်ကကောင်းကြီးမင်္ဂလာအတွက်ဖြစ်လို့ဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားတယ်ဆိုတာကိုဖျားတတ္တထဲမှာတွေ့ရတယ်ကျမတို့တို့ဒီဘုရားသခင်ကိုတီးခွင်ရတာအရန်ဘယ်လိုလဲကျွန်တော်တက်တာထဲမှာဗာထဲမှာနှိုင်းလို့မရတဲ့ကောင်းတောင်းကြီးမင်္ဂလာဖြစ်တယ်ကျွန်တော်တို့ရဲ့လောကမှာလူသားပြည်တစ်ခုမှာရှောင်နိုင်ရတဲ့တက်တာထဲမှာလိုအပ်သမျှကျွန်တော်တို့အတွက်အကောင်းဆုံးမဆပေးကျွန်တော်တို့ကိုအမြဲလမ်းပြပေးတယ်မမ်းပြပေးတဲ့ဘုရားကိုတီးခွင်ရတာထိုတန်ရှင်တော်ဝိညာဉ်ကျွန်တော်တက်တာထဲမှာအမြဲဥဆောင်ခွင့်ဥဆောင်စေတာကကျွန်တော်အထူးကောင်းကြီးမင်္ဂလာခံစားတာဖြစ်တယ်တော်မကျွန်တော်တို့ကျမ်းစာမှာကြည့်မယ်ဆိုရင်ရှင်ပေါလုနဲ့သီလဆိုရင်လဲသူတို့ရဲ့ခက်ခဲသီလဆိုရင်သူတို့ရဲ့တော့ဒီဖျားရဲ့နှုတ်ကပါတကိုဟောပြောတဲ့ခါမှာသူတို့ကိုမတရားဖန်ဆီးနှိစက်ခြင်းခံရတယ်သူတို့ကိုရှောက်တွေကိုတန်းတုတ်ထားတယ်ဗောနော်ပြောချင်တာသူတို့ကိုရိုင်းလိုက်ညှင်းပန်းတယ်ဒါပေမဲ့အဲ့လိုမျိုးမချီးမွမ်းနိုင်လောက်အောင်အချင်းနေထဲမှာသူတို့ဖျားကိုချီးမွမ်းနေတဲ့ခါမှာသူတို့ရဲ့တတထဲမှာဖျားသခင်ကဲ့တင်ခြင်းနေမဆာခြင်းနေရောက်လာတယ်ထောင်တကားတွေပွင့်နေဆိုတော့ကျွန်တော်တို့နှုတ်ကပါတော်မှာကျွန်တော်တို့တွေ့ရတယ်ဗောနော်အဲ့ကြောင့်မို့ကျွန်တော်တို့တတကကျေးဇူးတော်ချီးမွမ်းနေကြုံတွေ့ရတဲ့အရာတွေမှာညှိတွားမဲ့စာကျွန်တော်တို့ကကျေးဇူးတော်ချီးမွမ်းဆိုတဲ့ခါမှာတန်ရှင်တော်ဝိညာဉ်တော်ဘုရားရဲ့မဆာခြင်းအဖြစ်ကျွန်တော်တို့တတ်တာမှာကျေးဇူးတော်ကိုချီးမွမ်းလာရတဲ့အခါမှာကျွန်တော်တို့တတ်တာမှာဘုရားသခင်ကလွတ်မြောက်ခြင်းလမ်းတွေကိုပြင်ဆင်ပေးတာမကောက်ကျွန်တော်တို့တတ်တာအဖြစ်ဘုရားသခင်ဘုန်းတော်ကိုထင်ရှားခွင့်ရတယ်ဆိုတော့တွေ့ရတယ်။ဒါမှမဟုတ်ကျွန်တော်တို့စိုးရိမ်နေပူပန်ချင်းကြီးချီးနှောင်ချင်းကြီးဂျားတွေကနေပြီးမှကျွန်တော်တို့ဝိညာဉ်တော်ဘုရားရဲ့မဆာခြင်းကိုတောင်းခိုင်းမှာကျွန်တော်တို့တတ်တာမှာဘုရားကျေးဇူးတော်ကိုပဲချီးမွမ်းအသက်ရှင်ဖို့ရန်အတွက်ဖြစ်ပါတယ်။နောက်ထပ်ကျွန်တော်နံပါတ်3တစ်ခုကတော့ကျွန်တော်တို့ကျေးဇူးတော်ကိုချီးမွမ်းတာနဲ့ကျွန်တော်တို့ကကျွန်တော်ရဲ့ယုံကြည်ခြင်းကိုတသက်ပြနေတူတယ်။ဥပမာကျွန်တော်တို့ကမကြမ်းပါဘူးဆိုပါတော့တို့ကကြမ်းပါမကြမ်းပါဘူးလက်ရှိအချိန်မှာတော့မကြမ်းပါဘူး။ဒါပေမဲ့ငါဟာကြမ်းပါတယ်။ဖျားကံငါ့ကိုကြမ်းပါခြင်းပေးမယ်ဆိုတဲ့အဲ့ဒီစိတ်နဲ့ကျွန်တော်တို့ကကျေးဇူးချီးမွမ်းတဲ့နှလုံးသားနဲ့အသက်ရှင်တဲ့အခါမှာကျွန်တော်တို့ကြမ်းပါမယ်ဆိုတာယုံကြည်တယ်ဆိုတော့ဟာကိုတသက်ပြခြင်းဖြစ်တယ်။ဒါမို့ကျွန်တော်တို့တက်တာထဲမှာကျေးဇူးတော်ချီးမွမ်းပွင့်ရန်အတွက်အချိန်တိုင်းမှာချီးမွမ်းပွင့်ရန်အတွက်လိုအပ်တယ်။တို့ပြဿနာခက်ခဲတွေကျွန်တော်တို့တုံတွေးရတဲ့အရာတွေကဘုရားသခင်ကကျွန်တော်တို့အတွက်အကျိုးဖြစ်ပွင့်ရန်အတွက်ဘုရားသခင်လှုပ်ဆောင်နေဆိုတာကိုကျွန်တော်စိတ်နှလုံးသားထဲမှာယုံကြည်ပြီးမှကျွန်တော်ဘုရားခင်ကိုကျွန်တော်တို့ကျေးဇူးတော်ချီးမွမ်းတဲ့အသက်တာနဲ့အသက်ရှင်မယ်ဆိုရင်ကျွန်တော်စာရန်ကလည်းကျွန်တော်တက်တာမှာနေရာမြူနိုင်တော့ဖြစ်တယ်။ပြည့်ကမှကျွန်တော်ယုံကြည်ခြင်းလက္ခဏာဖြစ်တယ်။ကျေးဇူးတော်ချီးမွမ်းခြင်းကဘုရားသခင်ဘုန်းတော်ထင်ရှားစေတာဖြစ်တယ်။အာမင်။ဒါမှမဟုတ်ကျွန်တော်တို့ဒီစာအုပ်တုံးမှာဖတ်ပူးတဲ့အရာကဘာလဲဆိုရင်ကျေးဇူးတော်ချီးမွမ်းခြင်းကတဲ့ဒီကက်တင်ချင်းတနက်ပေါ့ကက်တင်ချင်းတနက်ရဲ့မောင်းခလုံးနဲ့တူရဲ့တဲ့ဘုရားသခင်ကျေးဇူးချီးမွမ်းတဲ့ခါမှာဟိုချီးမွမ်းခြင်းကဘုရားသခင်ရဲ့လုပ်ငန်းတွေကိုအစားပြုဖို့လှူရှားစေတယ်အဲ့လိုရေးထားတွေ့ရရန်ခွန်ရရတဲ့အစားအထဲမှာဆိုရင်အဲ့တော့ကျွန်တော်တို့ကကျေးဇူးချီးမွမ်းတဲ့ခါမှာ
တနတ်ထဲမှာကြီးစားအပြည့်ပဲလေကျေးဇူးတော်ကိုချီးမွမ်းတဲ့အခါမှာအဲ့ဒီမောင်ခလုတ်ကပွင့်သွားပြီးမှာအကလုံးကနှိပ်မိသွားပြီးမှာရန်သူကိုကျွန်တော်တို့ကလုံးဝဖြိုခွင်းနိုင်တယ်ဆိုတော့တွေ့ရတယ်ဒါမို့ကျွန်တော်အချိန်တိုင်းမှာမြန်ကျေးဇူးတော်ကိုမြန်မြန်ချီးမွမ်းနိုင်ပွင့်ရန်အတွက်ရောက်စရာကိုဘုရားသခင်ထူကောင်းကြီးပေးပါစေကျွန်တော်ကျေးဇူးတော်ချီးမွမ်းတဲ့ဘုရားသခင်ကနေချီးမွမ်းနိ
ုံးသားကိုဖျားသခင်ကနှစ်သက်တယ်။ဒီမှာကျမ်းစာမှာကြည့်မယ်ဆိုရင်ဒါဝိဒ်ကဲ့သို့ဒုက္ခဆင်းရဲမျိုးမျိုးတွေခံစားရတော့တဲ့သူတော်ဒါဝိဒ်ကဒုက္ခဆင်းရဲတွေအများကြီးခံစားရတယ်ဗောနော်။သူကဲ့သို့ခံစားရအောင်ရှိမှမထင်။အဲ့တော့ဒါဝိဒ်ရဲ့အတ္တမှာကြည့်မယ်ဆိုရင်ငယ်စဉ်တည်းမှာသူစိုးကြောင်းတဲ့ခါမှာလည်းချင်းသိတဲ့ဝင်တွေကနောက်ဖြတ်ချင်းတွေသူကြုံတွေ့ရတယ်။သူအာသူသူ့အကိုတွေကိုစားနေကသွားပို့တဲ့အချိန်မှာလည်းသူ့ထက်အင်အားကြီးမားတဲ့ဂေါ်လျက်ကိုသူကဝတ်စုံအပြင်းနဲ့လာတဲ့ရန်သူကိုသူကအကောင်းတိုက်ခိုက်ခဲ့ရတယ်။အပြင်းအခါမှာသူ့တရမှာကြည့်မယ်ဆိုရင်ဒီရှောလူကသူ့ကိုလိုက်တက်တဲ့အခါမှာသူထွက်ပြေးရတယ်ဗောနော်။ပြေးခါမှာသူ့ရဲ့သားကအဘရှလုံကသူ့ကိုပုံကန်တဲ့အခါမှာသူထွက်ပြေးရတယ်ဗော။ကြည့်မယ်ဆိုသူ့မှာဒုက္ခဆင်းရဲတွေသူကြုံတွေ့ရတဲ့ပြဿနာတွေအများကြီးတွေ့ရတယ်။ဒါပေမဲ့သူကဖျားသခင်အချစ်ဆုံးဖြစ်တယ်။ဖျားသခင်ကသူ့ကိုအရန်ချစ်တယ်။အမကြည့်စဉ်းစားကြည့်ကောင်သူ့တက်တာထဲမှာသူဖျားကိုအမြဲတမ်းကြည့်ဆိုတော့နင်းမျိုးစုံနဲ့ချင်းမနာတွေ့ရတယ်။မဆာလန်ထဲမှာဆိုရင်များတော့အဖြစ်ဒါဝိရဲ့တချင်းနေတော့ခွန်အားယူရဲ့အရာတွေပေါ့နော်အများကြီးတွေ့ရတယ်။ဒီသူ့ရဲ့တက်တာမှာသူကိုယ်တိုင်ကသိုးချောင်းနဲ့သူ့ရဲ့သိုးတွေကိုသူဘယ်လိုကွဲကထိမ့်သိမ့်နေထိုကဲ့သို့ပဲသူကဖျားသခင်ကသူ့ရဲ့သိုးထိမ့်ဖြစ်တယ်။ဖျားသခင်ကသူ့ကိုအမြဲတမ်းကွဲကတယ်ရန်သူတွေသင်မင်းလွမ်းမွေးတဲ့ကြံထဲမှာရှောက်သွားတော့လေဖျားသခင်ကသူ့မြတ်တူပါရှိတယ်။သူကအမြဲတမ်းတုံတွေးရတဲ့အရာတွေနဲ့ဆက်ဆက်ပြီးမှသူအမြဲတမ်းဖျားသခင်ရဲ့ကျေးဇူးတော်သူချီးမွမ်းတာတွေ့ရတယ်။အဲတော့ရန်သူတွေကသူ့ရဲ့သိုးတွေကိုလာကြိုက်တယ်။သူတခါတည်းမှသူသူရန်တိုင်ဝမ်ထဲမှာရှောက်သွားရတဲ့အခါမှာလေဖျားသခင်ကသူ့မြတ်တူပါရှိတယ်။အမျိုးမျိုးသောဒုက္ခဆင်းရဲထဲမှာသူကဖျားရဲ့ကျေးဇူးတော်ကိုအမျိုးမျိုးချီးမွမ်းတယ်ဆိုတာတွေ့ရတယ်။တာယိုးတွေကိုမျှော်ကြည့်တယ်။ငါ့ကိုမဆာချင်းတောင်းကထာဝရဘုရားထမလာတယ်ဖျားရဲ့ကျေးဇူးတော်ကိုပဲအမြဲတမ်းချီးတွယ်ပြီးမှသူ့ရဲ့တတတာတက်ရှင်နဲ့ဆိုတော့တွေ့ရတယ်နော်သူ့ရဲ့တတတာထို့တူပဲသူ့ရဲ့တတတာမှာဖျားရဲ့ချင်းမြောက်ချင်းနဲ့ကိုခံစားရတယ်ဗောနော်ဒီအခါမှာသူ့ရဲ့တတတာကဖျားသခင်ဘုံတော်ထင်ရှားတယ်ဆိုတော့လည်းတွေ့ရတယ်ဗောနော်အခုကျွန်တော်တို့ဒီလူတွေပြောကြတယ်ဗောနော်လောကမှာတဲ့အင်အားကြီးမားတဲ့အရာဗောအရာတွေထက်ကတစ်ခုကဘာလဲဆိုရင်လူရဲ့စိတ်ကိုပြောင်းလဲစေနိုင်တဲ့အရာလို့ပြောကြတယ်ဗောနော်အဲ့တော့ဒီထက်မကကြီးမားရာကဘာလဲဆိုရင်စာရန်ကိုတော်မှတုံ့နှုတ်စေပြီးမှစာရန်ကိုဖြိုဖျက်အောင်တာမကဖျားသခင်ရဲ့စိတ်တော်ကိုလှုပ်ရှားစေတဲ့အရာကဘာလဲဆိုရင်ဂျေဇုတော်ချီးမွမ်းခြင်းနဲ့ထောမနာပြုတဲ့စိတ်ဓာတ်လို့ပြောကြတယ်ဆရာကြီးတယောက်ကပြောပြီးတော့ခွန်အားရတယ်ဗောနော်ကျွန်တော်တို့တက်တာမှန်ပါတယ်ကျွန်တော်တက်တာကဖျားရဲ့ဂျေဇုတော်ကိုချီးမွမ်းတဲ့အသက်ရှင်မယ်ဆိုရင်စာရန်ကလည်းဒီဟာကိုကြောက်တယ်အဲပြီးတဲ့အခါမှာဒီဟာကဖျားသခင်ရဲ့လက်တော်ကိုလှုပ်ရှားစေတဲ့အရာဖြစ်တယ်ဒါမို့ကျွန်တော်တို့တက်တာမှာကျေးဇူးတော်များများချီးမွမ်းတတ်တာနဲ့အသက်ရှင်မှုရန်အတွက်ဖြစ်တယ်။အဲကျွန်တော်တို့ကျေးဇူးတော်ချီးမွမ်းတဲ့အခါမှာဘာဖြစ်လာလဲဆိုတော့စာရန်ရဲ့ရန်သူရဲ့ခံတပ်တွေကိုချိုဖျက်တာဖြုတ်ဖျက်တယ်။ဟိုတန်းစာမှာဆိုရင်ဒီဓမ္မရာဆိုရင်ဒုတိယဆောင်မှာဆိုရင်ကျွန်တော်တို့ဒီအခန်းကြီး20လောက်မှာဖတ်မယ်ဆိုရင်ထိုသူတို့သည်ချီးမွမ်းရာသချင်းကိုဆိုဆပြုသောအခါယူဒပြည်ကိုတိုက်တန့်သောငါလာသောစီရတ်တောင်သားတို့ကိုအမုံမျိုးသားမောဘမျိုးသားတို့တစ်ဖက်၌ထရပြချောင်းမြောင်းစေတော်မူသည်ဖြင့်အမုံမျိုးသားမောဘမျိုးသားတို့သည်အထီးအခိုက်ခံရသောကြောင့်တဖန်စီရတောင်သားတို့ကိုတုတ်တင်ဖဲချင်းချင်းကလှမ်း၍တိုက်သည်ဖြင့်အကုန်စင်တက်ပြီးမှတက်ကိုတယောက်တိုက်ခတ်၍ပျက်စီးခြင်းသို့ရောက်ကြ၏တဲ့ကျွန်တော်တန်းစာထဲမှာဆိုရင်ဒီဣသရေလလူမျိုးတွေကဖျားသခင်ရန်သူတွေကိုတိုက်ခိုက်တဲ့အခါမှာဘာအဖြစ်သူတို့တိုက်ခိုက်အောင်မြင်လဲဆိုရင်တို့တချင်းတွေကရှေ့မှာချင်းမွန်းချင်းအဖြစ်ချင်းမွန်းချင်းတချင်းကိုဆိုစားပြတဲ့အခါမှာရန်သူတွေကအချင်းချင်းတိုက်ခိုက်ပြီးအောင်မြင်တယ်ဆိုအောင်ကျွန်တော်တို့သိရတယ်ဒီကကျွန်တော်တို့ခွန်အားယူရတယ်ပေါ့နော်အဲကြောင့်မို့ကျွန်တော်တို့တက်တာထဲမှာကျွန်တော်ကအမြဲတမ်းမချောမွေ့နိုင်ပါဘူးလောကမှာတက်ရှင်တဲ့အခါမှာကြုံတွေ့ရတဲ့အခက်ခဲတွေကြုံကိုမကြုံချင်တဲ့အရာတွေအမျိုးမျိုးခက်ခဲပြဿနာဒုက္ခဆင်းရဲကျွန်တော်တို့ကြုံတွေ့ရပါတယ်။ဒါပေမဲ့ကျွန်တော်တို့ကိုဖျားသခင်ကမိဘမဲ့ကဲ့သို့ဆင်းပြတာမဟုတ်ဘဲနဲ့ဖျားခင်ကကျွန်တော်တို့အတွက်အကောင်းဆုံး၊ကျွန်တော်တို့အလိုအဆုံး၊တန်ရှင်သောကျွန်တော်တို့ကို
tensional wing of Yapi, Jarugo Kuni, Masa, me, to tensional wing of Yago, Jarugo Pika, Pite, Tamu, the Dare, Masso, Yodruwe, and suit down a kama, down through a tensional wing, Tavi, Pimes, Mokopato, Grid or Shia, die, national wing of Miamia, Copile, to win Usamu up, you know, that tensionle, Yaya, Dima, Tinima, Juzo, Chimano, the Dana Tashimima. ဖျားရဲ့ဘုံတော်ထင်ရှားတော့နတ္တတာတိတိပြပါမိကြောင်းရောက်စီတိုင်းကိုဖျားသခင်ထူကောင်းကြည့်ပေးပါစေအာမင်နှုတ်ပတ်တော်အတွက်ဆုတောင်းကြရအောင်ကိုရောနှုတ်ပတ်တော်အတွက်ကျေးဇူးချီးမွမ်းပါတယ်ကိုရောသံဃာတတ္တာတိကိုရောဖျားရဲ့ဘုံတော်ထင်ရှားတော့တတ္တာဖြစ်ဖို့ကိုရောကရွေးကောက်ထားတာဖြစ်ပါတယ်ကျွန်တော်တတ္တာမှာကိုရောပြီးတော့တန်ရှင်တော်ဝိညာဉ်တော်ဖျားကိုတာဝေးတောင်းခံတတ်တော့တာသမီးတယောက်စီများ
ဒီနေ့ကျွန်တော်တို့ရဲ့အသက်ရှင်မှုကိုဘုရားလက်ရာကိုမြင်တွေ့တဲ့တန်ဖိုးအတ္တတအားဖြစ်ဘုရားသခင်ဘုန်းတော်ထင်ရှားသောတတတည်သည့်ဖြစ်ပါမိကြောင်းယေရှုနာမ၌ဆုတောင်းဆက်ကဲအနံကြပါဖျားသခင်အာမင်။နောက်စီတိုင်းကိုဘုရားသခင်ထူကောင်းကြီးပေးပါစေ။